ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကအစင်ကျင်ခွန်အားယူရန်အတွက်ဟေဘရဲဩဝါဒစာခန်းကြီး2အပိုင်ငယ်15ခရစ်တော်သည်အသေးခံတော်မူသောအားဖြင့်သေခြင်းတရားကိုအစိုးရသောသူတည်းဟုသောမာနဤတကိုးကိုချိုးဖဲ့ဖျက်ဆီးခြင်းက၎င်းသေဘီးကိုကြောက်၍တသက်လုံးကြုံခံရသောသူတို့ကိုကဲ့လို့ခြင်းက၎င်းထိုသူငယ်တို့၏ဤတူအသွေးအသားကိုဆောင်ယူတော်မူ၏ကျွန်တော်ဒီနောက်ကပတ်တော်ကတော့ဘာကိုဖော်ပြလဲဆိုရင်တော့သခင်ယေရှုခရစ်တော်အသေခံခြင်းအပြင်နဲ့သေခြင်းတရားကိုအစိုးရတဲ့မာနရဲ့တကိုးတွေကိုချိုးဖဲ့ဖျက်ဆီးလိုက်တယ်စာရမဏတ်ကသေခြင်းအပြင်လူသားအားလုံးကိုကြောက်ရွံ့အောင်အဲ့ဒီသေခြင်းတရားရဲ့အောက်မှာအပြစ်တရားရဲ့အောက်မှာကြုံခံဖို့ရန်အတွက်သူကလူတွေကိုခြိနှောင်ထားပါတယ်လူတွေကိုလွတ်မြောက်ခြင်းမပေးဘူးတို့ရတွင်သခင်ရှုကကျွန်တော်လူသားအားလုံးရဲ့အပြစ်ကိုကျူဆောင်ပြီးတော့လဝါကတိုင်းမှာအသေခံခြင်းအပြင်သုံးရမြောက်တဲ့နေ့မှာသေခြင်းကနေရှင်ပြန်ထမြောက်ခြင်းအပြင်သေခြင်းကိုကြောက်ပြီးတော့တသက်လုံးကြုံခံရတဲ့လူသားတွေကိုကယ်လွတ်ခြင်းချမ်းသာကိုသခင်ရှုကပေးခဲ့ပါတယ်အဲဒီကယ်လွတ်ခြင်းချမ်းသာကိုခံစားရဖို့ရန်အတွက်တဲ့လူသားတွေရဲ့ need to အသွေးသားကိုဆောင်ယူပြီးတော့ဤလောကမှာမွေးဖွားလာတယ်ဆိုတဲ့နှုတ်ကပတ်တော်အကြောင်းအရာဖြစ်ပါတယ်ချစ်တော်ညီအစ်ကိုစီတိုင်းကျွန်တော်တို့ဘဝအသက်တာထဲမှာတမလွန်အတွက်စိတ်ချမှုမရှိရင်သင်ဖေပြီးရင်ဘယ်ကိုရောက်မှာလဲဆိုတော့စိတ်ချရတဲ့အဖြစ်မရှိရင်သင်ကဖေမှာကိုကြောက်နေမှာဖြစ်ပါတယ်။ဖေချင်းတရားအောက်မှာသင်ကတသက်လုံးကြုံခံနေရမယ်။ဖေဘေးကိုကြောက်နေလိမ့်မယ်။အပြစ်တရားကသင်ကိုအနိုင်ယူပြီးတော့သင်ကဖေပြီးရင်ဘယ်ရောက်လို့ရောက်မှာမသိဘဲနဲ့အဲ့ဒီတမလွန်အတွက်စိတ်ချရတဲ့အဖြစ်မရှိဘဲနဲ့သင်ကတသက်လုံးကြောက်ရွံ့စွာနဲ့အပြစ်တရားရဲ့အောက်မှာကျုံဖြစ်ပြီးတော့သင်ကအသက်ရှင်ရမှာဖြစ်ပါတယ်။သင်ရဲ့အသက်ဝိညာဉ်အပယ်ငယ်ကိုမရောက်စေဘဲကယ်တင်မဲ့အရှင်ကိုယုံကြည်မှသာလင်သင်ကလွတ်မြောက်နိုင်မှာဖြစ်ပါတယ်။သင်ကိုကယ်တင်တဲ့အရှင်ကတော့ယေရှုခရစ်တော်တည်းဟူသောဖခင်အဖြစ်ကနေလူသားအဖြစ်ကိုဆင်းကျွာလာပြီးတော့လူသားအားလုံးရဲ့အပြစ်ကြွေးတွက်အကုသိုလ်တွေမကောင်းမှုတွေအားလုံးကိုလက်ဝါးကတိုင်မှာကိုးစားခံယူပြီးတော့အသေခံပေးတဲ့ယေရှုခရစ်တော်ကိုယုံကြည်ခြင်းတလန်းပိုင်းရှိပါတယ်။အဲ့ဒီသခင်ယေရှုခရစ်တော်ဘုရားကသေခြင်းတရားကိုအောင်မြင်တဲ့ဘုရားရှင်ဖြစ်တယ်။ချစ်တော်ညီအစ်ကိုစီတိုင်းလောကမှာသေခြင်းကိုဘယ်သူမှမအောင်မြင်ဘယ်လူသားကမှသေခြင်းတရားကိုမလွန်ဆန်နိုင်ပါဘူး။ရှင်ဘရင်ဖြစ်ပါစေ၊သမရဖြစ်ပါစေ၊တထေးသကြွယ်ဖြစ်ပါစေ၊ပညာတတ်ဖြစ်ပါစေ၊ဘယ်သူမှသေခြင်းတရားကိုမလွန်ဆန်နိုင်ဘူး။အားလုံးသေခြင်းမှာလမ်းဆုံးတာပဲ။အပြစ်တရားကြောင့်သေရပြီးတော့သေခြင်းရဲ့အခြားတစ်ဖက်မှာလည်းအဲ့ဒီအပြစ်ကြောင့်ပဲအပင်ငယ်ကိုတွားရတာဖြစ်ပါတယ်။ရှိဖြစ်ဟောနိုင်တဲ့ပုံကိုယ်တွေဖြစ်ပါစေ။အနာဂတ်ကိုကြုံမြင်တဲ့ပုံကိုယ်တွေဖြစ်ပါစေ။အင်မတန်မှအချင်းတရားတွေကောင်းပြီးတော့ပုံကိုယ်သူပုံကိုယ်မြတ်တကောအဋ္ဌိပနဲ့ပြည့်စုံတဲ့ပုံကိုယ်ဖြစ်ပါစေအောင်သေခြင်းတရားကိုမလွန်ဆန်နိုင်ဘူး။သေခြင်းတရားကိုမအောင်မြင်နိုင်ဘူး။သေခြင်းကလူသားတွေကိုအနိုင်ယူထားတယ်။ဒါကစာရမဏတ်ကကျွန်တော်တို့ကိုချုပ်ကင်ထားတဲ့အရာပဲဖြစ်ပါလေ။အပြစ်ရှိတဲ့သူကသေရမယ်။သေပြီးရင်အခြားတစ်ဖက်မှာအပင်ငယ်ကိုသွားရမှာဖြစ်ပါတယ်။ဒါကြောင့်မို့လောကမှာသေခြင်းကိုအောင်မြင်တဲ့သူဘယ်သူမှမရှိဘူး။လူသားမှန်တဲ့လူတွေအားလုံးကအပြစ်ရှိတဲ့အတွက်ကြောင့်အပြစ်တရားရဲ့အခါသေခြင်းကိုသွားရမှာဖြစ်တယ်။သေခြင်းရဲ့အခြားတစ်ဖက်မှာလည်းအသက်ဝိညာဉ်ကအပင်ငယ်မှာဆုံးရှုံးမှာဖြစ်ပါတယ်။ဒါကြောင့်မို့လူသားအားလုံးကိုအပင်ငယ်မရောက်စေခြင်းနဲ့ဖခင်ကဖခင်အဖြစ်ကနေပြီးတော့လူသားအဖြစ်ကိုအသွေးသားခံယူပြီးတော့ဆင်းကျွလာတယ်။လူသားရဲ့အသွေးသားကဲ့သို့လူစားတိခံပြီးတော့လောကကိုဆင်းကျွတ်လာတဲ့ဖခင်ကယေရှုခရစ်တော်တည်းဟူသောကယ်တင်ပိုင်ရှင်ဖခင်ဖြစ်ပါတယ်။အဲဒီသခင်ကသင်ရဲ့အပြစ်တွက်ကျွန်တော်ရဲ့အပြစ်တွက်လူသားဆိုတဲ့လောကသားတွေအားလုံးအပြစ်တွက်လောကတိုင်းမှာအသေခံသွေးသွန်နေ။သုံးရမြောက်တဲ့နေ့မှာသေခြင်းကိုအောင်မြင်ပြီးတော့ရှင်ပြန်ထမြောက်ခဲ့တယ်။သခင်ယေရှုခရစ်တော်ဖခင်ကသေခြင်းကိုအောင်မြင်တဲ့ဖခင်ရှင်ဖြစ်တယ်။အဲဒီသေခြင်းကိုအောင်မြင်တဲ့ဖခင်ကိုသင်ကယုံကြည်လက်ခံမယ်ဆိုရင်တော့တသက်လုံးကြောက်ရွံ့နေရတဲ့သေဘေးကိုကြောက်ရွံ့စရာမလိုဘဲနဲ့သင်ကတမလွန်အတွက်စိတ်ချမှုအပြည့်ရှိပြီးတော့ယခုဘဝမှာလည်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းအပြည့်နဲ့အသက်ရှင်နိုင်မှာဖြစ်ပါလေ။ကျွန်တော်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး15အပိုင်ငယ်55နဲ့58မှာပါဖို့ပြလဲဆိုရင်တော့အိုသေမင်းသင်လက်နက်သည်အပေမှာရှိသည်။အိုမရဏနိုင်ငံသင်အောင်ခြင်းသည်အပေမှာရှိသည်။သေမင်းဤလက်နက်ကဒူးစရိုက်အပြစ်ပေသည်ဒူးစရိုက်အပြစ်ဤတကိုးကပြည့်ညတ်တရားပေသည်ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားအောင်ခြင်းအခွင့်ကိုပေးတော်မူသောဘုရားသခင်ကြီးစုတော်သည်
ची ला जो टकालो फोप्या वाले तकें शु का प्यो वाले उदे में मैं अल्लनगा बमाले ते मैं अल्लनगा डूजिया एपी फिटे डूजिया एपी ए टकोगा पिन्या टे आप फिटे ते मैं गा तू ये अल्लनगा लूरे को डूजिया इते मान्ने मो आ लोटारे लूरे का डी एपी टे या आप ही ते जेंडिया हुए साइमिडो टच्चे माले अत्तवन्यंगा अपेंगे मा लंसो मा फिट पाले तजा मो ते मैं अल्लनगा डूजिया एपी पे फिटे ऐ डूजिया एपी का बयान इसेंदा लाले सुनो पिन्या टे आगा ने ऐ डूजिया एपी ए टकोगा बाले सुनो पिन्या टे आप फिटे पिन्या टे आसुरा करो ကောင်းနာလုံးရင်ကောင်းနာဖြစ်မယ်မကောင်းနာလုံးရင်မကောင်းနာဖြစ်မယ်ဒါပညာတရားပဲဖြစ်တယ်ပညာတရားဆိုတာကကောင်းနာကိုလှုပ်ဖို့ရအတွက်တိုက်တွန်းထားပါတယ်ကောင်းနာလုံးရင်တော့မင်းသက်တာကောင်းနာဖြစ်မယ်တို့ရတွင်လူကကောင်းနာကိုမလုံနိုင်ဘူးလူကကောင်းနာကိုမလုံနိုင်တဲ့အခါမှာအပြစ်ဖြစ်တယ်အဲ့ဒီအပြစ်ကြောင့်စာရမဏတ်ကအဲ့ဒါကိုချုပ်ကင်ထားပြီးတော့လူကိုသိခြင်းမှလမ်းဆုံးဖို့အတွက်သူကကြံ့
lo phop ya ba le yesu khrist do a phyin chon lo ga ai di apit ka ni bi lo lwet myaw bi lo chon lo ma chin nai ne pinyat de ya ba da de ya a chin de ya a long ko yesu khrist do phya ga a long a kong sin chin bi twa le tin ga yesu khrist do ko yong chi me soin do aw myin chin a khwet ko khan sa ma phit ba le apit de ya lat ga ni lwet bi lo thawra dukha chan da ko win sa ma phit ba le သေးချင်းကိုကြောက်စရာမလိုတော့ဘဲနဲ့သေချင်းကိုအောင်မြင်တဲ့သခင်ရှုခတော်ဖျားကိုယုံကြည်မယ်ဆိုရင်သင်ကတမလွန်အတွက်စိတ်ချမှုရှိပြီးတော့သင်ရဲ့အသက်ဝိညာဉ်ကကောင်းကင်နိုင်ငံကိုရောက်ရှိမှာဖြစ်တယ်။ဒါကြောင့်မို့ချစ်တော်ညီအစ်ကိုတိုင်းလောကမှာသေချင်းကိုအောင်မြင်တဲ့သူဘယ်သူမှမရှိပါဘူး။ဘလောက်ပဲပညာတတ်ပါစေဘလောက်ပဲအာဏာတွေရာထူးတွေရှိပါစေဘလောက်ပဲချမ်းသာကြွယ်ဝပါစေအချိန်မှာသေကိုသေရတာဖြစ်ပါလေ။သေပြီးရင်လည်းတမလွန်အတွက်အဖြစ်မရှိပါဘူး။အပြစ်ရှိတဲ့သူကအပင်ငယ်ကိုတွားကိုတွားရမှာဖြစ်တယ်။ဒီနေ့သင်အသက်တာထဲမှာစမ်းစစ်ကြည့်ပါ။သင်အပြစ်ကနေလွတ်အောင်သင်ကိုယ်သင်လုံနိုင်ပြီလား။သင်အသက်တာထဲမှာစိတ်ချမှုအမှန်တကယ်ရှိပြီလား။တမလွန်အတွက်စိတ်ချမှုမရှိဘူးဆိုရင်တော့သင်ကိုယ်ကယ်တင်တဲ့သခင်ရှုခတော်ဖရာရှိနေတယ်။ထိုသခင်ကသင်ရဲ့အပြစ်တွေလောဝါကတိုင်းမှာအသေခံပြီးတော့ပြီးသွားတဲ့ဖရာမဟုတ်ပါဘူး။သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့သေခြင်းကိုအောင်မြင်တဲ့ဖရာရှင်ဖြစ်တယ်။အဲ့ဒီအောင်မြင်ခြင်းကသင်အတွက်ဖြစ်ပါလေ။သခင်ယေရှုကသင်ကိုအဲ့ဒီအောင်ခြင်းခွင့်ကိုအပ်ပေးခြင်းနဲ့ဖျားရှင်ဖြစ်တယ်။ဘလို့နည်းအားဖြင့်သင်ကရရှိမလဲဆိုရင်တော့ယုံကြည်ခြင်းနည်းလမ်းမှရှိတယ်။သေခြင်းတရားကိုအောင်မြင်တဲ့သခင်ရှုခတော်ဖျားကိုယုံကြည်ခြင်းအားဖြင့်သေပေးကိုကြောက်စရာမလိုတော့ဘဲနဲ့တမလွန်အတွက်စိတ်ချမှုရရှိပြီးတော့ယခုဘဝမှာလည်းညီသက်ခြင်းဝမ်းမြောက်ခြင်းအပြည့်နဲ့အသက်ရှင်နိုင်မယ့်အကြောင်းဝင်ကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။